ကျွန်တော်ပြင်နေချိန်မှာလမ်းကြီးတွေထွက်နေတယ်သွားနေတယ်ဆိုတော့အခုတော့မသွားချင်ပါဘူးနေချင်တာပေါ့နော်အိမ်မှာပဲမျိုးတွေထွေထွေကိုရှိရဲ့ခါလေးကိုထိုင်စားပြီးတော့ရှိရဲ့ပတ်စပ်လေးနဲ့ထိုင်သုံးပြီးတော့မိသားစုနာမှာအခုမျိုးတွေထွေထွေနေချင်တာပေါ့အပြစ်မတည်စေချင်တာပါနားလည်းပေးစေချင်တာပါနော်အဲ့လိုနားလည်းပေးစေချင်လို့တက်လိုက်တာတွေကိုသူတို့မှမကြည့်ရဘူးအဲ့ဒီအတွက်ကိုရင်ဆိုင်ပြီးတော့အခု
ဒါပေါ့ပါပေါ့ဒါပြီးသားစုစားဝတ်တရေးအတွက်ဒီမဖြစ်မနေထွက်နေရတဲ့သူတွေကိုနားလည်ပေးဖို့ပေါ့လေဒါပြောတော့အားလေးလည်းအားလေးတော်တော်လေးလက်ကောင်းတယ်အားလေးလည်းပြောပြပါဦးအခုပြောသလိုပေါ့အခုပြောချင်တာကလေဒီတမိဟိုအချို့တွေကရှိရနေလေဟိုဒီလမ်းကိုထွက်နေတော့အိမ်မမနေဘူးဆိုတာဒါကဟိုတသိန်းနဲ့မဟုတ်ဘူးအခုမေမိသားစုထဲမှာလည်းဟိုကိုလိုပြောတာသူကတော့ကောင်းစီကျင်လို့ဆိုတာပါဒီရောကကူးမယ်ကူးပါ
ဒီလိုမျိုးပဲဆိုတော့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 ဒီ
Ama lajar atau bapa mungai bayi yang awal ni nenek kekeke tu aje mah. Di aku di korang likely nenek asyik ni lah bano. Asyik ni aku bawa mandarin ni yang gua, apa nak gini ni? Yang gua ni aku kau jalan mandarin ni kau. Aku nak gua tu si ni, apa nak gini ni bapa? Ni je lah bano. Ima memilih tu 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 si ni. Kalau tanya sahbi lor, siapa pasal ni nak tanya tobi lor? Ini dah tu nama aku nenek tu tu ni je nama. Tapi aku tu bawa, lalu biar ni nenek tu tu ni lumi aku, tanya ni lumi aku. เราเชื่อว่าแต่กูพิจารณาตัวเนี้ยเจ้าเดชสุราเถอะกูรู้ไม่ใช่เดียวกับปู่เจ้าเลยพารู้เลยสุราดูพิจารณาเลยมีตาสุดเส้นเส้นสายเลยกูตัวเส้นสายเลยทีนี้สาบิลูเชมนะพันตัวบ้านอ่ะเส้นสายเลยอ่ะเราอะไรพอมาเจ้าเดชสุราเราตัวเนี้ยเส้นสายเจ้าเลยแต่ไม่กูรู้ว่าที่เจ้าเดียวอันทุบตัวหนาเนี่ยสุราเลยมีตาสุดสาวนี่กูรู้สาวนี่จะกูตัวอะไรก็มีตาสุดจะกูจะกูอัพที่นี่เลยใช่ไหมกูบอกว่ามาปารู้พิจารณาตัวเล็กตัวแค่แค่เนี้ยใช
ဒီအခုကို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 
ဒီကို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 
ပြားနေတော့မှာအကွာမတက်ပြားရတယ်ပေါ့ကွာပြည့်ရတယ်။ဘာလို့လဲဆိုတော့လမ်းမှာနေလမ်းမှာပြားနေဆိုရင်အော်လူကလေးရှိတဲ့အချိန်အကွာဒီနေ့ဒီနေ့ဒါလေးလွှင့်မယ်ဒါလေးချိန်မယ်ဆိုရင်အချိန်လေးတွေပေးလာတယ်ပေါ့ကွာ။အကွာပြန်ပြီးတော့ဘယ်လိုပြောမလဲအဲ့ဒီပေးလာတဲ့ရဲ့အချိန်လေးကိုအကွာမိအောင်ကွာသွားရတဲ့အခါမှာဟိုဖြားနေတော့မှ ဘယ်လိုများရေးအဲ့ရနေမှာလဲပြီးတော့ဖြားခွင့်မရှိဘူးကိုလိုကွာလीเนาะဟိုကဟိုဒီလမ်းပေါ်မှာသွားလမ်းပေါ်မှာပဲဖြားပြီးတော့လမ်းဟိုဘယ်လိုပြောမလဲလမ်းပေါ်မှာပဲကုတ်ကုတ်ကုတ်ကြီးဆိုင်ပြီးကုတ်ပြီးသွားရတာပေါ့ဆိုတော့ဟိုတိစေချင်တာပါကျန်တာတော့ဘာမှမဖြစ်ဘူးကိုလိုမရှိလို့သွားလာလို့ရှားနေရတာကိုနားလည်ပေးစေချင်တာပါကိုကဟိုမိသားစုဝင်ကိုအဓိကထမ်းနေရတယ်ခါတိကျလို့ရှိလို့ရှ
တိတ်ထက်ကြတာတော့ဒီလေကိုပြောတယ်ပေါ့နော်ဟိုမရှိဘူးဆိုတော့မရှိဘူးအခုမနေ့အိမ်ကလုံးလာပြီလဲလာပြီဆိုရင်အခုဆိုတော့နည်းနည်းပုံစံရအိမ်မှာကျန်ခဲ့တဲ့အခုနေကောင်းလားအဖေကလည်း80ချုံလားအဖေကျန်းပါလားနော်အဲ့လိုမျိုးလေးတွေအတွေ့အလေးတွေသူတို့မြောက်ကိုတော့ကိုကစိုးရိမ်တယ်ဒါပေမဲ့အကွာမလွှဲသာမရှောင်သာလို့ဖြစ်သွားတယ်အခုဒီလမ်းကြီးမှာတွေ့ဖြစ်သွားတယ်ဆိုတော့အိမ်အတွက်ကိုလည်းကိုစိတ်ပဲကိုတွေ့နေမြင်နေကြတယ်နေရာလည်းမဟုတ်ဘူးပေါ့နော်စိတ်တက်ကြလားဆိုတော့တို့ဘဝကဝိကရေကအခုတို့ကျွန်တော်ပြောမယ်ချက်ပြည့်လေးလေးမနေရအခုစိတ်ဆောင်လေးဖြစ်လာတဲ့အချိန်မှာအခုပြည့်ပြည့်လေးလေးနေရတယ်ပြည့်ပြည့်လေးချောင်းချောင်းလေးလေးနေပြန်နေရတယ်နေရတဲ့အချိန်မှာအခုအလုပ်တရားတခါပြန်ပြီးတော့နော်ဆိုင်းလန်ဖြစ်သွားတဲ့အချိန်မှာအဲ့ဒီအချိန်မှာစိတ်တက်ကဘာနဲ့ပြည်လို့တော့ဟာဟိုဒီမြေလုတ်ကိုလည်းကိုကြီးကမလုတ်တက်တော့ဘူးလေနော်ဒီတက်ရွယ်ကြမှာလည်းဒီမြေလုတ်ကိုသွားလုတ်ဖို့ဆိုတာလည်းမဖြစ်နိုင်တော့ဘူးလေမဖြစ်နိုင်တော့အာမဖြစ်ဘူးဘာလို့အဲ့လိုအတွေ့အမြင်နဲ့မဖြစ်နိုင်ဘူးဆိုပြီးတော့ငါတို့ထိုင်နေလို့မရဘူးလေအဲ့တော့ငါမိသားစုအတွက်ငါဝင်းရေးအတွက်ငါရုံးမရမငါခံမရမစီအခုဒီမုံနာလို့ထားရောင်းတယ်ရောင်းလိုက်တဲ့အချိန်မှာလည်းဒီသူ့ဟာလည်းသူပြပြလေးလေးလေးဖြစ်လာတယ်ဘာလို့ဆိုအုန်ကြီးလေးအခုပြပြလေးလေးဖြစ်တယ်ဆိုတာချမ်းသာတာကိုပြောတာမဟုတ်ဘူးနော်ငွေအများကြီးစုပေါင်းပြီးလို့ပြောတာမဟုတ်ဘူးအခုကတော့ဒီနေ့
တောင်းမြက်လို့ရှိရင်တောင်းရတဲ့ပတ်စံကိုမိသားစုစားရတယ်ဆိုဒါကိုကြည်နေတယ်အဲ့ဒီတောင်းရတဲ့အခုဆိုရင်လည်းကိုမုံကဇေယောင်းလိုက်ကိုရောင်းမှာဆိုလို့ရဲလိုက်ရပြီလေရဲလိုက်ကိုမရောင်းမှုမရှိဘူးတော့ရက်ွက်တယ်လေအပြင်းလူလာမှအကွာရောင်းရတယ်ရက်ွက်ထဲကြတော့လေကိုလူကတော့အမြဲတမ်းစားနိုင်ဟိုစားနိုင်တာမစားနိုင်တာနဲ့သူတို့ကတပွဲ900ပါနေဆိုလို့လည်းသူတို့ကအချိန်ကဒါပေမဲ့ကိုကတတ်နိုင်တယ
အာဟုတ်တွေးလိုက်လေဆိုတော့လက်တလုံးမှာကိုအဖေနော်ခုနှစ်ဆယ်ကျော်အခုကြာခဲ့ဒါပေမဲ့ကျန်တဲ့အမတွေအကူတွေကြတော့လေသူတို့အိမ်အောင်ခွဲတယ်ဒါပေမဲ့လက်တလုံးမှာအကူမရှိခဲ့ရင်တော့ဒီအမတွေပါကြဆိုတော့ပြစ်မထားပါဘူးပြီးပါတော့လက်တလုံးမှာအကူနဲ့နေတာဖြစ်တဲ့အတွက်ကိုသူတို့အတွက်ကိုစိုးရိမ်သွားတယ်ကျွန်တော်ဘယ်အမတကူဖြစ်သွားရင်အဖေဘဝဘယ်လိုရုံးကြမလဲကျမကြီးမကောင်းတဲ့အကူကအခ
ကိုအဲ့ဒီတော့တစ်ခေါက်ကတော်တော်ဖြစ်တော်တော်ဖြစ်နေဖြစ်သွားလိမ့်အခုကိုကတူမှမလို့အဲကလေးလည်းမလို့ကိုယ့်ဘကိုအဲ့ဟိုတာဂက်ထဲမှာရှိတဲ့မူသီးစိတ်ကကိုကောက်ပြီးတယ်ဘာလို့လဲဆိုကိုကိုကိုပြိုလဲလို့ဖြစ်ပါလားအဲ့ဒီဆက်ဆရာဝန်တော်မှာဘာလို့တောက်ထဲလာလဲမဟုတ်ဘူးကျွန်တော်တောက်ထဲနေတာမဟုတ်ဘူးကလေးတွေလည်းအဝေးရောက်နေလို့ဒီလိုပဲနေပြီးကိုသွားလိုက်သွားလိုက်တယ်ပုံမ
ไป ดาม กู มิตาสุ ไต่ ไป เลย กู ตัวเฉยมาจบไปนี่เนาะอกุเฉยมาเลยบานรู้เลยสรอกกูอู้ส่งเนี่ยล่ะဖြစ်တယ်အတွက်กูมิตาสุအတွက်กูเนี่ยหลูเหมือนเนี่ยโหถ้าไม่ลุกไปไหนมาอูงาไม่ရှိမှန်ဘူးဒါပေမဲ့ဒီနေ့ထိတယ်မပြောမိတယ်လို့ငါမရှိရင်မဖြစ်ပါဘူးလို့တော့ကိုကိုကိုပဲတွေးတာဒါပေမဲ့မရှိရင်တော့ဒီလိုပဲဖြစ်သွားကြတာပဲဒါပေမဲ့အခုเฉยมาအဖေရောအကူဟာအမအကြီးကလည်းခေါ်တယ်အဖေကိုလေလာနေပါဆိုတော့အဖေကမနေတာဆိုတော့ဟောကိ
Choose a video pitchemar. A bedding, Benny Betchemar, Pongya Lemon, the Wichemara, who are six of your singer Dwania, out of Baka Kemara machine, Nimagong Canalin, and Mibae, or the Bible, Mibae, Gomianae, near Nigumon Maria, I always sing it throughout the Pian video, Nigonga Rava, Nigonga, Yamido Pema, and Loa Rava, and Matana, but not a new domain. Okay, well, I saw not sold it at a COVID second week of fighting the boat at Africa. I sold it at Jobiwao. အခုဆိုလေအခုပြောတဲ့လူနိုင်ငံတော်အကြီးအကဲတွေကလည်းတန်းနိုင်တယ်လို့เนาะသူတို့ဘက်ကလည်းတာဝန်ဖြစ်ရှိနေသူတို့ကျမိုင်ဝန်ထမ်းတွေလည်းတန်းနိုင်တယ်များเนาะနားလည်လာနိုင်တယ်များသူတို့လုပ်ပေးနေတာဒီလိုမျိုးတော့လူပိန်းလေဘာမှနားလည်မှာမဟုတ်ဘူးအဲ့တော့ထိုင်ပြီးအဖြစ်တင်နေမယ်စားဒီလိုမျိုးတော့တချို့ဒီလည်းသူတို့ဒီလည်းဟိုဘယ်လိုမှလည်းဝေဖန်တာတုံ့တက်တာတွေရှိရပေါ့ဒါလေးတွေနည်းနည်
ဒီကိုဗစ်ကိုဖိုက်တင်လုပ်ဖို့အတွက်ဒါပြည်သက်ကိုနေနိုင်လို့ရှိရင်အားလုံးစစ်ပြီးသွားမယ်အခုပြောသလိုပေါ့မုံတိုင်းပြီးသွားရင်လီဗီလာတာတဘာဝပါနော်လက်တလုံးဖြစ်နေတဲ့မုံတိုင်းကိုအန်တူပြီးတော့အယ်လီမာတို့လူပညာရှင်တွေအကုန်လုံးမော်လေနော်တိတ်သက်တီအားလုံးလေနော် ဒီဗီလာတော့မှာဖြစ်တဲ့အတွက်ကိုမုံတိုင်းလာတော့မချောက်ပါနဲ့မုံတိုင်းမင်းလီဗီရဲ့အေးဂျင့်ပါတယ်လို့အေးဂျင့်မဲ့အချိန်မှာကြာခင်ရောက်တော့မှာပါအားလုံးဖိုက်တင်ပါလို့ပြောပြရပါနော်ကျေးဇူးပါအခုလိုပေါ့အားရကြားဖြစ်သားပြတာကိုတော့